Hello အားလုံးပဲမင်္ဂလာပါ United 4 match ကနေကြိုဆိုပါရစေဆိုတော့ Manchester United က 1-0 နဲ့ကျွန်တော်တို့အိမ်ဝင်းမှာ Newcastle ကိုကျွန်တော်တို့နိုင်တယ်ဒီဟာဒီ Premier League မှာဒီပွဲမကန်ခင် Newcastle ကဘယ်လိုပြောမလဲ10ပွဲမှာသူတို့တပွဲပဲအနိုင်ရထားသေးပြီးတော့တိုက်စစ်ပိုင်းမှာလည်းအဲ့ဒီ10ပွဲမှာ9ဂိုးပဲသွင်းထားနိုင်တဲ့အခြေအနေမျိုးနဲ့အဝေးဝင်းတော်တော်ညံ့တဲ့ရလဒ်တွေကို Newcastle စီကနေတွေ့နေရတာဒါပေမဲ့လည်းဒီပွဲက Manchester United ဘက်မှာကစားသမားကောင်းတွေအဓိကကစားသမားတွေနိုင်ငံချက်ဦးလောက်ထိမပါဘူးဆိုတော့ဒါ Newcastle အတွက်အခွင့်အရေးများရှိမလားဆိုတဲ့ပုံစံမျိုးနဲ့ United ကဒီပွဲမှာအောက်ကနေလိုက်ပြီးတော့ဗောနော်လူတွေရဲ့အထင်အောက်ကနေလိုက်ပြီးတော့ကစားရတဲ့ပွဲမျိုးတွေကျွန်တော်ပြောရမယ်Newcastle ကဒီမတိုင်ခင်မှာ Chelsea လိုအသင်းမျိုးကိုအိမ်ဝင်းမှာတစ်ဖက်နှစ်ဂိုးတည်ကြတာမျိုးရှေ့မှာတချို့နိုင်ပွဲလေးတွေရထားတာမျိုးကျွန်တော်ရှိပြီးမဲ့လေလို့တရားဒီလုံးအတိုင်းအတာနဲ့ကျွန်တော်ကြည့်ရင် Newcastle ကဒီပွဲမှာတော်တော်တိုင်ပတ်နေတဲ့နေရာမှာပါပါတယ်ဆိုတော့အဝေးဝင်းမှာလည်းကျွန်တော်လာကစားတယ်ဒါပေမဲ့လို့ကာဆယ်ကနောက်ပိုင်းတွေ့ထားတဲ့ကျွန်တော်ဒီထိပ်တက်တွေးဆုံမှုတွေမှာ United ထက်အများကြီးတာထားတယ်ဒါပါတော့နောက်ဆုံး6ချိန်တွေးဆုံမှုမှာ9ချိန်နိုင်နေလို့เนาะ United ကကောင်းတာဆိုလို့လူကြောင့်မလဲသူတို့နဲ့ရှင်မိုင်ကစားတဲ့ကျွန်တော်ဒီ boxing day ပွဲစဉ်တွေမှာအကုန်လုံးကိုကာဆယ်ကိုနိုင်ထားတာလောက်ပဲကျွန်တော်ရှိတာဆိုတော့ United ဘက်မှာ Fernandes မပါဘူး Mainu မပါဘူး Maguire မပါဘူး Delay မပါဘူး Mbumo မပါဘူး Ahmed မပါဘူး Mazraoui မပါဘူးပေါ့ဒီတွေကမှကျွန်တော်အနေနဲ့ Mason Mount လိုကစားမမျိုးကလည်းပထမပိုင်းမှာလူစားအလဲလဲရသေးတယ်ဆိုတဲ့အခြေအနေမျိုးဆိုတော့ United ကဒီပွဲကိုအခြေအနေကောင်းမှုအတွက်ဘာမှရှိမနေဘူးဒါပေမဲ့ပထမပိုင်းကျွန်တော်ကစားတဲ့အနေအထားမှာ Newcastle တဲ့အများကြီးတာပါတယ်သူတို့ကျွန်တော်15မိနစ်20လောက်ထိကို United ကတကယ်ကောင်းတဲ့ပုံစံမျိုးတွေနဲ့ကျွန်တော်တုံ့ပြန်ပြနိုင်တယ်မိနစ်20နောက်ပိုင်း Newcastle ရဲ့ဘက်ကလည်း shape တွေလိုက်ပြောင်းရင်းနဲ့တောင်ပန်တွေကနေတဆင့်တောက်လျှောက်သူတို့ပေါ့နော်ဒီ PRP ကိုကျူးပန်းရင်းနဲ့ပွဲကိုပိုထိန်းချုပ်လာနိုင်ခဲ့တာတော့မှ Manchester United ဘက်ကိုဂိုးပေါက်ချင်းချောင်းနိုင်ခဲ့တာမျိုးတွေဘာမှသိမရှိတာမဟုတ်ကာဆယ်ကပထမပိုင်းတစ်ပိုင်းလုံးမှာဂိုးပေါက်ကန်သူ2ကြိမ်ပဲကျွန်တော်ရှိတယ်2ကြိမ်ပဲကျွန်တော်ရှိတာဒါဘလို့မှမနိုင်ပွဲကိုအနိုင်ရဖို့အတွက်လုံလောက်တယ်လို့ကျွန်တော်အနေနဲ့ပြောလို့မရဘူးဒုတိယပိုင်းမှာတော့ဗောနော် United ကခုနကပြောသလိုပဲ pressing သွားဖို့အတွက်ကစားမကောင်းတယောက်ဖြစ်တဲ့ကျွန်တော် Mason Mount ကိုလက်လွတ်လေးရအပြီးမှာအသင်းကဘာ pressing မှမသွားနိုင်တော့ဘဲနဲ့လူငယ်ကစားမလေးဖြစ်တဲ့ဗောနော်ဒါ Fletcher ကိုကျွန်တော်ထည့်ရတယ်ဆိုတော့အသင်းရဲ့ဒီ game plan ကပြောင်းပြန်ကြီးဖြစ်သွားပြီးတော့ကာဆယ်ဘက်ကဒုတိယပိုင်းတစ်ပိုင်းလုံးရက်ဆက်ကျွန်တော်တိုက်စစ်စင်တာမျိုးတွေကိုကျွန်တော်ခံခဲ့ရတယ်ဗောနော်ဒါပေမဲ့ကောင်းတာက United ရဲ့ခံစစ်ပိုင်းမှာအရင်လိုမျိုးဘယ်လိုပြောရမလဲကျွန်တော်ဂိုးပေါက် sorry ခံစစ်ကစားမတွေရဲ့ဗောနော်အမှားတွေဘာမှကျွန်တော်နေမမြင်ခဲ့ရဘူးဘာမှမမြင်ခဲ့ရဘဲနဲ့ Newcastle ရဲ့တိုက်စစ်ကလည်းအဝေးဝင်းမှာတော်တော်ညံ့နေတဲ့မှာပါတယ်ဆိုတော့ဒီဘက်မှာဆက်ပြီးတော့သူတို့ညံ့တယ်เนาะကျွန်တော်တို့ဒီ box ထဲကနေပြီးတော့ကန်ချက်တွေကိုထောင်တက်သွားတာဒါ Lewis Miley တို့ကန်ချက်တွေGordon တို့ရဲ့ကန်ချက်တွေเนาะအမြင်ဘောတွေကနေတဆင့်ကောင်းတိုက်ဖို့ကြိုးပမ်းပြီးမြထိရောက်မှုအားနေခဲ့တာတွေ Lemons နဲ့နောက်တန်းနဲ့ Eden Heaven တို့ကောင်းခဲ့တာတွေဒါတွေကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကာဆယ်ဟာဘာမှကိုမလုံနိုင်ခဲ့ဘူးလို့ပြောရမယ် Newcastle ဒုတိယပိုင်းမှာတော့အများကြီးကောင်းခဲ့တဲ့အသင်းမှာကာဆယ်ရဲ့ဘက်ကဒုတိယပိုင်းမှာတောက်လျှောက်ဆိုသူတို့ PR ပြီးတာတွေဘာတွေနဲ့ပေါ့နော်ပိုကောင်းလာတာကော United ဘက်က plan တွေကိုကျွန်တော်တို့အနေနဲ့ဒါပေါင်းမိသွားတာပေါ့လေဆိုတော့ Manchester United အတွက်တော့အဲ့လိုမျိုးတိုင်ပတ်နေတဲ့အခြေအနေလူမစုံတက်မစုံအခြေအနေမျိုးမှာ1-0နဲ့နိုင်တယ်လို့ clean sheet လည်းကျွန်တော်ရတယ် clean sheet ကတော်တော်ကိုစာလောင်းနေတာကိုတွေကဘာလို့လဲဆိုတော့ United ဟာဆန်လန်ကို2-0နဲ့နိုင်ထားခဲ့တဲ့ပွဲစဉ်တစ်ပွဲပဲဒီတရားဒီမှာကလင်းရှိရသေးတယ်ကျန်တာတွေကလုံးဝမရသေးဘူးအဲ့တော့ဒီပွဲမှာလူမစုံမဲနဲ့ကာဆယ်လိုအသင်းမျိုးကို1-0နဲ့เนาะ3မှတ်လည်းရတယ်လို့ clean sheet လေးရတယ်ဆိုတာကတကယ်ကောင်းပါတယ်ဒီပွဲမှာ United ဘက်ကိုကျွန်တော်ကြည့်ရင်ဒီနောက်တန်းက Eden Heaven ကတော်တော်ကိုကောင်းတာเนาะတော်တော်ကိုကောင်းတာ Eden Heaven ကเนาะကျွန်တော်အရင်တည်ငြိမ်နေပြီးလို့ချင်းကျွန်တော်တို့နေနေပေါ့เนาะဒီ Walter Mara လိုကစားမမျိုးကိုသူကောင်းကောင်းလုပ်ပြသွားနိုင်တယ်ဒါအပြင်သူတို့ဘက်က pressing လုပ်လာတဲ့အတိုင်းမှာ manipulation ကောင်းကောင်းလုပ်ပြီးတော့เนาะကျွန်တော်ကောင်းကောင်းဘယ်လိုပြောလဲတုံ့ပြန်နိုင်နေကြဗျာကြည့်ရမလားဆိုတော့ပြိုင်ဘက်ရဲ့ pressing တွေကိုသူတီတီငြိမ်ငြိမ်ပြန်ပြီးတော့တုံ့ပြန်နိုင်တယ်ဒီ Eden Heaven ကတော်တော်လေးကိုကောင်းနေတယ်မှာပါပါတယ်လေချာကလည်းပဲသူပါလိုက်တာနဲ့သူ့ရဲ့နောက်တန်းမှာဆိုလို့ချင်းအရင်တည်ငြိမ်တာလေးကျွန်တော်တွေ့ရတယ် passing ability အရင်ကောင်းတာလေးကျွန်တော်ပုံမှန်တိုင်းမြင်နေရသေးပဲဒါလောက်ရဲ့အလုံးကိုမကိုးလို့မဟုတ်ရင်လေချာမင်းဖန်တီးမှုတလုံးရအောင်ပါဆိုတော့နောက်တန်းကတော်တော်လေးကိုပြောစရာမရှိခဲ့ဘူးတိုက်စစ်မှာလည်း Patrick Dugu တော့သူနဲ့ဘာမှမဆိုင်တဲ့ rule တစ်ခုကိုကစားခဲ့ရတယ်သူ့ရဲ့အသင်းဟောင်းမှာဒါမျိုးနေရာမှာတပွဲနှစ်ပွဲလောက်ကစားရတယ်ဆိုပေမဲ့လည်းပေါ့နော်အသင်းကဘယ်လိုပြောမလဲအသင်းရဲ့ဒီခံစစ်ပိုင်းမှာကျွန်တော်က back foot ပြောင်းကစားတယ်ဆိုတဲ့အခြေအနေမျိုးဖြစ်သွားတော့ Patrick Dugu ကိုကျွန်တော်ကတောင်ပန်ကိုပို့လိုက်တာဆိုတော့ကစားမလေးကဘယ်လိုပြောရမလဲလွတ်လပ်သွားတယ်ပေါ့နော်လွတ်လပ်သွားတယ်ဆိုတာ
တိုက်စစ်ကိုကစားရင်းနဲ့အမှားလုပ်လိုက်တာနဲ့ခံစစ်ကိုကစားရင်အမှားလုပ်လိုက်တာနဲ့ကြားထဲမှာဖိအားချင်းကမတူဘူးတကယ်လို့ Patrick Dorgu အနေနဲ့ပြိုင်ဘက်တိုက်စစ်ပြိုင်ဘက်ခံစစ်ဘက်ပိုင်းမှာကိုရီတိုက်စစ်ဆင်နေတဲ့အချိန်သူ့ခြေတွေကနေဘောလုံးပြတ်တယ်ဆိုရင် okay ပြတ်သွားပြီဆိုတာတော့ပဲကျွန်တော်ရှိမှာမခံစစ်မှာကစားတဲ့အခါဘောလုံးပြတ်တယ်ဆိုလို့ရှိရင်ဖိအားတွေကဒါလာတော့မှာအဲ့လိုမျိုးဆိုတော့ကစားမကဘယ်လိုပြောမလဲသူလုံးဝ free ဘလုံးလွတ်လပ်သွားတယ်ဗျာဒီလေနော်လုံးဝလွတ်လပ်သွားတယ်သူဘာ pressure မှခံစားတော့ခြင်းမရှိတော့တိုက်စစ်စင်တဲ့ခါထဲမှာသူဟာလူဝီဆောကိုကျွန်တော်တယောက်ချင်းတယောက်ကြော်ဖြတ်ဖို့ကျူပန်းရင်းနဲ့ကျွန်တော်ဒုက္ခပေးဖို့ကျူပန်းတာတော်တော်လေးအဆင်ပြေခဲ့တယ်လို့ပြောရမယ်အကောင်းကြီးတော့မဟုတ်ပါဘူး fullback player တယောက်ကတောင်ပန်ကိုထွက်ကစားတဲ့အနေအထားမျိုးဖြစ်နေတာကိုတကယ်တောင်ပန်ကစားမတယောက်သာဖြစ်ခဲ့မယ်ဆိုလို့ရှိရင်အများကြီးပို့ပြီးတော့ကျွန်တော်ကောင်းခဲ့ဦးမှာဒါကြောင့်ပေါ့နော်ဒီပွဲမှာဆိုလို့ရှိရင် Matheus Cunha ကလည်းတိုက်စစ်ပိုင်မှာတော်တော်လေးကောင်းတယ်ပထမပိုင်းမှာဆိုလို့ရှိရင်ဘင်ဂျမင်ရှက်ကူနဲ့သူတို့ကြားထဲကအချိတ်ဆက်ကလေးတွေမစိုးဘူးပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့ United ကတပွဲလုံးခြုံကြည့်ရင်တော်တော်လေးကိုပြိုင်ဘက်ကိုတုံ့ပြန်မှုကောင်းကောင်းကြီးကျွန်တော်လုံနိုင်ခဲ့တယ်အဲ့တော့လူမစုံတက်မစုံနဲ့သုံးမှတ်ရတယ်လို့ clean sheet လည်းအိမ်ဝင်မှာရတယ်ဆိုတော့မျိုးက United လိုအပ်နေခဲ့တဲ့အရာပေါ့နော်ဒါအပြင်ကျွန်တော်တို့ကလူမစုံတဲ့အခြေအနေမျိုးမှာဘယ်လိုပြောမလဲတက်နိုင်တဲ့များအမှတ်ကလေးတွေယူပြီးတော့ပေါ့နော်အဆင့်တက်ဖို့ကျွန်တော်ကကျူပန်းမဲ့အနေအထားမျိုးပြဿနာကကိုရီတွက်ကရှေ့မှာအမှတ်တွေရော့ထားတော့မလွယ်ဘူးပေါ့နော်ဒါပေမဲ့လို့ဒီပွဲပြီးပြီဆိုတာနဲ့ကျွန်တော်တို့က Wolverhampton တို့နော် Leeds United တို့ဟလာ Burnley တို့ဒါမျိုးအသင်းတွေနဲ့ပြန်တွေးတော့မှာဆိုတော့အမှတ်တွေထပ်ပြီးတော့ယူနိုင်မဲ့ပွဲစဉ်တွေလာပြီးဒီပုံစံတိုင်းကျွန်တော်အနေနဲ့ပေါ့နော်ဟိုထက်ကစားပြရင်းနဲ့အမ်မိုရင်းကလည်းအပြောင်းလေးတွေလုပ်ရင်းနဲ့အခြေအနေကောင်းပြီဆိုရင်အများကြီးကျွန်တော်တို့မျှော်လင့်ချက်တွေရှိတယ်လို့ပြောရမှာပဲဆိုတော့ဒီပွဲနိုင်ပွဲဒီအရင်အရေးကြီးပါတယ်လူစုံတက်စုံမဖြစ်တဲ့အခြေအနေမျိုးမှာအမှတ်ဒီယူထားနိုင်နေဆိုတာကနေကိုပဲတော်တော်အခြေအနေကောင်းပြီလို့ကျွန်တော်ပြောရမှာပဲအဲ့တော့ဒီပွဲက Manchester United အတွက်ဒုတိယပိုင်းမှာကျွန်တော်တော်တော်ကိုဟိုရင်တမမနဲ့ကြီးခဲ့ရပြီးမဲ့တယ်လို့ပေါ့နော်ဖြစ်တဲ့နိုင်ပွဲကိုရအောင်ယူသွားတော့ဂျင်းနဲ့ဆရာပဲလို့ကျွန်တော်ထင်တယ်စိတ်ပူစရာတွေရှိပြီးမဲ့တယ်လို့လူမစုံတဲ့အနေအထားမျိုးကိုလှုပ်ပြနိုင်ခဲ့တာပါဒီကရိုအနေနဲ့ရောဘယ်လိုမြင်ကြလဲဆွေးနွေးကြပါဦးအားလုံးကိုချစ်သီးများကြီးတင်ပါတယ်